အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒီ 3A 220220ဘူးမိုက်ဒီ transformer ကိုအသုံးပြုပြီးတော့ဗောနော battery အသွင်း charger တစ်ခုပြုလုပ်နေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစေဝင်စားရဲဆိုရင်တော့ဆုံးထိလိုက်ပါကြည့်ရှုပေးကြပါဗီဒီယိုသစ်တယ်တိုင်းတည်အောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးခဲ့ဖို့မြင့်တရခံပါเนาะကျွန်တော်ရဲ့ channel လေးကိုအမြဲအားပေးနေတဲ့မိတ်ဆွေများကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်เนาะဒါဆိုစီစဉ်လေးကိုဆက်လိုက်အောင်เนาะအဲ့တော့လိုအပ်တဲ့ပစ္စည်းလေးတွေကိုအရင်ဆုံးပြောပြမယ်เนาะဒီကောင်ကတော့2023 transformer ပါเนาะပြီးရင်တော့ဒီမှာ LED တစ်လုံးလိုအပ်မယ်ပြီးရင် 1K resistor တစ်လုံးလိုအပ်မယ်ပြီးရင်4000တဲ့ဟော5400ပေါ့နော် 1A 5400ထိုင်ဟုတ်လေးလုံးလိုအပ်မယ်နော် 1A 5400ထိုင်ဟုတ်နော်လေးလုံးလိုအပ်မယ်ပြီးရင်ဒီမှာ 25V 1000 microphone နော် capacitor တစ်လုံးလိုအပ်မယ်နော်အဲ့တော့ဒီ transformer မှာဆိုလို့ရှိရင်ဒီကောင်က1202ဖြစ်တဲ့အတွက်ဒီမှာပေါ့နော်သူ့ရဲ့ output voltage က24ဖြစ်နေမှာပေါ့နော်ရှိရင်ဒီမှာပလတ်ထိုးလိုက်ပြီเนาะဒါဆိုလို့ရှိရင်ဒီမှာ AC ဘိုးတွေမှာထားပြီးတော့ဒီကောင်ကိုတစ်ချက်တိုင်းကြည့်မှာပေါ့เนาะဒါဆိုလို့ရှိရင်ဒီကောင်တန်းဖို့ထွက်တယ်ပေါ့ဒါမီအားဒီမှာကျနေတဲ့အတွက်ပေါ့เนาะမီအားကျနေတဲ့အတွက်တန်းဖို့ထွက်နေတယ်ပြီးရင်ဒီမှာဒီကောင်လည်းတန်းဖို့ပေါ့เนาะဒီကောင်လည်းတန်းဖို့ထွက်တယ်ဆိုလို့ရှိရင်ဒီကောင်တစ်ခုဆိုလို့ရှိရင် 20V ပေါ့เนาะအခုလောလောဆယ်အတွက်က 20V ဖြစ်တဲ့အတွက်သူကကျွန်တော်ဒီကောင်ကိုတွဲဖို့ပဲလိုချင်တာပေါ့နော်တွဲဖို့လိုချင်တာဖြစ်တဲ့အတွက်ဒီကောင်ကိုခွဲထုတ်လိုက်မယ်ပေါ့နော်ဒီပင်လေးကိုဒီမှာပေါ့နော်တွဲ0တွဲနေရမှာ0နေရာကိုခွဲမယ်မှန်နော်0နေရာကိုခွဲလိုက်မယ်ဒါဆိုလို့ရှိရင်ဒီကောင်ကမှန်နော်ဒါဆိုသူဘိုးတွေမထွက်ဘူးနော်ဒီကောင်မှမထွက်ဘူးဒါဆိုလို့ရှိရင်ဒီမှာသူဘိုးတွေထွက်တယ်ထွက်တယ်ဖြစ်တဲ့အတွက်ဒီကောင်ကဒါတချိုးပေါ့နော်ဒါပထမချိုးပြီးရင်ဒီကောင်ကမနော်သူလည်းဘိုးထွက်တယ်ဖြစ်တဲ့အတွက်ဒီကောင်လည်းတကြိုးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီဘိုးထွက်တဲ့နှစ်ခုကိုပေါင်းလိုက်မယ်ပေါ့နော်ဒီလိုမျိုးဒီမှာဆိုလို့ရှိရင်ဒီကောင်လည်းစမ်းကြည့်မယ်ပေါ့နော်ဒိုင်ယိုစကေးမှာထားပြီးစမ်းကြည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီကောင်ထိမလားလို့နော်ဒိုင်ယိုစကေးမှာထားလိုက်မယ်ပြီးရင်ဒီကောင်ကိုစစ်ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာမထိဘူးနော်မထိတဲ့ကြိုးနှစ်ချောင်းကိုမဆက်ထားတဲ့ကြိုးနှစ်ချောင်းကိုပေါင်းလိုက်မယ်ပေါ့နော်ဒါဆိုရင်ဒီကောင်ကိုပေါင်းလိုက်မယ်ပြီးရင်ဒီမှာဆိုလို့ရှိရင်လည်းဒီတိုင်းပဲပေါ့နော်ဒီကောင်ကမဆက်ထားဘူးနော်မဆက်ထားတဲ့ကြိုးနှစ်ချောင်းကိုပေါင်းလိုက်မယ်နော်ဒါဆိုလို့ရှိရင်ဒီကောင်ရဲ့ output voltage ကိုတစ်ချက်ပြန်တိုင်းကြည့်လိုက်မယ်ပေါ့နော်ဒီမှာဒါဆိုလို့ရှိရင်ဒီကောင်တန်းဖို့ပဲပေါ့နော်တန်းဖို့ပဲဒီကောင်က ampere ပို့ပြီးတော့များသွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီလိုမသုံးကျင်ဘူးဆိုလို့ရှိရင်လည်းဒီကြိုးတစ်ချောင်းနဲ့ပေါ့နော်တွဲဖို့တစ်ချောင်းနဲ့ကိုပဲအသုံးပြုမယ်ဆိုလည်းရတယ်ဘေးတစ်ချောင်းကိုလွတ်ထားလိုက်ပေါ့နော်ပြဿနာမရှိဘူးဒါပေမဲ့အားဝင်တော့ကြာတယ်ပေါ့နော်အဲ့တော့ transformer ကအကြီးအသေးပေါ်မူတည်ပြီးတော့ battery အားဝင်တာမဝင်တာကကြာတာမကြာတာပေါ့နော်အဲ့ဒါကတော့ကွဲပြားသွားတယ်ပေါ့နော် ampere ဒီ transformer ရဲ့ ampere သေးတယ်ဒီ diode ampereနေတယ်ဆိုလို့ရှိရင်တော့အားဝင်တာဘက်ထရီအားဝင်တာနည်းနည်းလေးကြာတယ်ပေါ့နော်အနည်းဆုံး9နာရီ6နာရီလောက်တွင်းပေးရတယ်အဲဒီ transformer နည်းနည်းလေးကြီးတယ် ampere နည်းနည်းများတယ်ပေါ့နော်ဆိုလို့ရှိရင်တော့ဘက်ထရီကအနည်းဆုံး2နာရီ3နာရီလောက်အားတွင်းပေးရုံနဲ့ဒီကောင်ဘက်ထရီအားပြည့်တယ်ပေါ့နော်ကျွန်တော်လည်းဒီမှာဒီလိုပဲသုံးနေတာပေါ့နော်ဒီတိုင်းပဲ20 ampere transformer ဒီဘက်ထရီကိုဒီလိုနီးနေပဲနော်အသုံးပြုနေတာပေါ့နော်ဘက်ထရီအားတွင်းနေတာပါအဲ့တော့ဒီအဆင့်လေးတိသွားပြီဆိုတော့ဒီမှာနောက်တစ်ဆင့်အနေနဲ့ဒိုင်အုပ်ပေါ့နော်ဒိုင်အုပ်ကိုစက်ပုံစက်နီးလေးတစ်ချက်ပြောပြမယ်ဒိုင်အုပ်မှာဆိုလို့ရှိရင်ဒီမှာအဖြူဇက်မပါတဲ့ဘက်နဲ့အဖြူဇက်ပါတဲ့ဘက်ဆိုရှိတယ်နော်အဲ့တော့အဖြူဇက်မပါတဲ့ဘက်နှစ်ဖက်ကိုဒီမှာဒီလိုလေး join လိုက်မယ်ပေါ့နော်ဒါကအဖြူဇက်မပါတဲ့ဘက်ပေါ့နော်ပြီးပြီဆိုလို့ရှိရင်တော့ဒီမှာဒီကောင်းကိုကြတော့ဒီမှာဖြူဇက်ပါတဲ့ဘက်ပေါ့နော်ဖြူဇက်ပါတဲ့ဘက်နှစ်ဖက်ကိုတစ်ခါ join လိုက်မယ်
ဒါဆိုလို့ရှိရင်ဒီမှာကဖြူစက်နှစ်ဖက်ပါတယ်ပါဗောနော်ဒီဘက်ကဘက်ထရီကိုအပေါင်းသွားမချိုးပါနော်ဒီဘက်အဖြူစက်နှစ်ဆက်မပါတဲ့ဘက်ကတော့ဘက်ထရီကိုအနှုတ်သွားမချိုးပါနော်အဲ့ဒါပြီးရင်တော့ဒီမှာဒီလို join လိုက်မယ်ဗောနော်ဒါကတော့ဟိုဘက်ဒီဘက်ဗောနော်ဘယ်ဟာ join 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 လို့ရပါလဲဘက်ကိုလည်းဒီလိုပဲမနော်ဒါဆိုလို့ရှိရင်ဒီဘက်ကအပေါင်းဒီဘက်ကနှုတ်ဒီဘက်က AC အဝင်ဒီဘက်က AC အဝင်เนาะဒီမှာအဖြူဆက်ပါတဲ့ဘက်နဲ့အဖြူဆက်မပါတဲ့ဘက်ဒီကောင်က AC အဝင်ဒီကောင်က AC အဝင်ဒီကောင်ကအနှုတ်ဒီကောင်ကအပေါင်းပေါ့เนาะเนาะဒီစင်ဒီပြီးပြီဆိုရင်တော့ဒီမှာဒီမှာပေါ့เนาะ25 volt 1000 microvolt capacitor ကိုဒီဘက်ကမှာဒီမှာကဆိုလို့ရှိရင်ဒီကောင်မှာအပေါင်းနှုတ်ရှိရပေါ့เนาะဒီကောင်လေးပါတဲ့ဘက်ကအနှုတ်เนาะဒီဘက်ချမ်းကအပေါင်းအပေါင်းချမ်းကဒီအဖြူဆက်ပါတဲ့ဘက်ကလေးကိုတွားမယ်အနှုတ်ချမ်းကဒီအနှုတ်ချမ်းကဒီဘက်ဖြူစက်မပါတဲ့ဘက်ကိုတွားမယ်နော်ဆိုရင်ဒီမှာနော်ဒီမှာ join လိုက်ပြီဒါကဒီမှာဒါဆိုလို့ရှိရင်ဒီလိုပုံစံလေးရမယ်ပေါ့နော်ဒီမှာဒါဆိုရင်ဒီကောင်ကအပေါင်းဒီကောင်ကအနှုတ်ပေါ့နော်ပြီးတော့ဒီမှာ LED ရဲ့ 1K resistor ပေါ့နော် LED ရဲ့ဒီဘက်ကအပေါင်းဒီဘက်ကအနှုတ်နော်အနှုတ်ကဒီမှာဒီ resistor ခံပြီးတော့ဒီမှာဒီ diode ကအနှုတ်ချောင်းကိုတွားမယ်နော်အပေါင်းကတော့ဒီမှာ diode ကအပေါင်းချောင်းတွားမယ်ဒါတော့ဒီမှာအပေါင်းကိုဆက်လိုက်ဒါရောက်ကအပေါင်းဒါကဒါရောက်ကအနှုတ်နော်ပြီးရင်တော့ဒီမှာ transformer ကလာမယ်ပေါ့နော် AC ဂျိုးတွေကဒီမှာဒါရောက်ကအ AC ကိုဝင်မယ်ပြီးရင်တော့ဒီမှာဘက်ထရီအပေါင်းဂျိုးနဲ့အနှုတ်ဂျိုးပေါ့နော်ဘက်ထရီဒါကဘက်ထရီအနှုတ်သွားမယ်ပြီးရင်ဒီဘက်ကဘက်ထရီအပေါင်းဟာပြီးရင်တော့ဒီမှာသူ့ရဲ့ DC output ကိုတစ်ချက်တိုင်းကြည့်မယ်ပေါ့နော် DC output ကိုတစ်ချက်တိုင်းကြည့်မယ်ဆိုတော့ဒီမှာသူ့ရဲ့ဂျိုးလေးပေါ့နော်တော့ပြီးရင်ပလတ်ထိုးကြည့်လိုက်ဒါဆိုလို့ရှိရင်ဒီမှာပေါ့နော်14 volt เนาะဒီမှာ DC 14 volt ထွက်နေပါတယ် DC 14 volt ပါเนาะဒီမှာเนาะဒီမှာเนาะအဝင်ကောင်းပါလေမကြီးเนาะအဝင်ဟိုက်အဝင်တော်တော်ကောင်းပါတယ်เนาะအဲ့တော့အရင်ဥဆုံးနေတဲ့ဒီမှာเนาะဒီတွဲဖို့ကိုအရင်တွင်းကြည့်လိုက်မှာပေါ့เนาะဒီကောင်မှာဘယ်နှဖိုးရှိလဲတစ်ချက်ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာเนาะဒီကောင်ကတွဲ point 23 ဖို့ပေါ့เนาะ23ဖို့ရှိရယ်အဲ့တော့ဒီကောင်ကိုတစ်ချက်အတွင်းကြည့်လိုက်ဒီကိုအတိုင်းထားပြီပေါ့နော်ပြီးရင်သူ့ရဲ့ output voltage ကိုတစ်ချက်ကြည့်ကြည့်လိုက်ပေါ့နော်ဒီမှာ 12.35 ပေါ့နော် 35 36
3637เนาะวันตะเพียงๆเนี่ยโกอาวินนี่บ่เนาะอะแล้วဒီကောင်းရဲ့ MBR ကိုတစ်ချက်တိုင်းကြည့်လိုက်เนาะ MBR ကိုတိုင်းမယ်ဆိုရင်ဒီမှာမာဒီမီတာရဲ့တန်း MBR မှာထားမယ်ထားပြီးရင်ဒီမှာပေါ့เนาะဒီမှာဒီကောင်းလေးကို DC MBR တန်း MBR မှာထားလိုက်เนาะထားပြီးဆိုရင်ဒီမှာအနှုတ်ကိုယူမယ်ဒီမှာပေါ့เนาะအပေါင်းမှာဒီမာဒီမီတာကအပေါင်းမှာတက်မယ်ပြီးရင်ဒီမှာအနှုတ်ကဒီလိုလာမယ်ပေါ့เนาะအဲ့ဆိုလို့ရှိရင်ဒီမှာနော်ဒီမှာအဲ့တော့ဒီမှာနော်ဒီကောင်ရဲ့ဘိုးကိုနိုင်ဝဲလောက်အာသိမ့်ပြီးတဲ့ခါမှာတော့ပြန်ကြည့်လိုက်မှာပေါ့နော်ကြည့်လိုက်မယ်ဆိုရင်ဒီမှာနော် 40.84 ဆိုပြရနော်အဲ့တော့ဒီကောင်အာမပြည့်ပြည့်ကိုအမ်ဘီယာနဲ့တစ်ချက်ဖြစ်ကြည့်လိုက်ပါတော့နော်ဒီမှာအမ်ဘီယာမှာထားလိုက်မယ်ထားပြီးတော့ရင်ဒီမှာနော်ဒီမှာပိန်ကိုရွှေ့လိုက်မယ်ပြီးရင်ဒီမှာအပေါင်းကဒီနှုတ်ကိုလာမယ်ဒီမှာနော်ဒီအပေါင်းကဒီကိုတွန်းမယ်ဒါဆိုလို့ရှိရင်ဒီမှာ0အမ်ဘီယာပြနေပြီနော်0အမ်ဘီယာပြနေပြီဆိုရင်ဒီဘက်ထရီလုံးဝအပြည့်သွားပြီပေါ့နော်ဘယ်ဒီအပြည့်ဝါကြီးဆိုတော့ဆိုလိုတာဖြစ်ပါလေဒီမှာเนาะ0 ampere ampere လုံးဝမရှိတော့ဘူးတော့ဒီ battery အပြည့်ဝါကြီးအဲ့တော့ဒီမှာဒီတွဲဖို့ပေါ့เนาะဒီ battery ကိုတစ်ချက်စစ်ကြည့်လိုက်မယ်ဒါ20 ampere ပေါ့เนาะ20 ampere o ပေါ့เนาะ20 ampere o စစ်ကြည့်လိုက်မယ်ဆိုဒီမှာ 12.78 ပေါ့เนาะ 80 volt ဆိုပြရတယ်ပေါ့เนาะအဲ့တော့ဒီကောင်ကိုတစ်ချက်အတွင်းကြည့်လိုက်အတမတက်ကိုကြည့်မယ်ပေါ့နော်ဒီမှာကလစ်ချိလိုက်ပြီဒီမှာကလစ်ချိလိုက်ပြီနော်အဲဆိုရင်ဒီမှာနော် 2.87 ဆိုပြီးပြန်နော်အမ88နော်အားဝင်တယ်နော်ဒီကောင်ကိုလည်းအားဝင်တယ်အသုံးပြုလို့ရတယ်ပေါ့နော်ဒီမှာ89 12.89 12.90 ဆိုတက်လာတယ်เนาะဘူးဒီတက်နေတာကိုတွေ့ရတယ်เนาะအဲ့တော့ဒီ battery ကိုလည်းအသုံးပြုမယ်ဆိုလို့ရှိရင်အားဝင်တယ်ဒါပေမဲ့နည်းနည်းလေးတော့အကြာရှည်စွာပေါ့เนาะတွင်းပေးရတယ်ဒီကောင်ကိုခုနကတော့ battery ကိုနိုင်ဝဲလောက်တွင်းပေးရင်ဒီကောင်ကိုအနည်းဆုံး3နိုင်ဝဲ4နိုင်လောက်တွင်းပေးရမှာပေါ့เนาะဒါဆိုတော့ဒီ battery ကိုအားပြည့်လာမှာဒီမှာစုလာမှာလိမ့်မယ်เนาะအားလုံးကိုကြည့်ရှုအားပေးတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်เนาะနောက်ဗီဒီယိုတွေမှာပြန်တွေ့ကြမှာเนาะ